Okay, alo mọi người lava, chân em sáng, marsha ama, chỗ lại bari. Tinigaro, UFC 300 yet on the dime bay, part 3 prediction video. But in imaro, chân tông bay go prediction, lobe ma, chabari. Panamano bay garo, chibi buas gane, Aleksandar Rakic. Aleksandar Rakic. Ozidaria, li name o loan, chiji chiche, kakananai, pita jar. Chibi buas garo, gonundi bidas raskime. Aleksandar Rakic go nanali. Aleksandar Rakic ကလည်းဒီ light heavyweight မှာဆိုရင် 1 to 10 နဲ့မှာပြင်းနေတဲ့ကစားသမားပဲသူလည်းတော်တော်လေးကိုခြေစားလက်စားလေးရှိတယ် standard ground တော်တော်လေးမျှတယ် Aussie သားတွေ PP ပေါ့နော် striking ဘိုင်းမှာတော်တော်လေးကို level မြင့်တယ် Rakic က2022ခုနှစ်မေလတုန်းက Jan Boa Horace နဲ့ပွဲမှာသူက injury ပေါ့နော်ညာဘက်ဒူး injury ဖြစ်ပြီးတော့ Jan Boa Horace ကိုရှုံးသွားတယ်အဲ့နောက်ပိုင်းမှာသူကအခုဆိုရင်နှစ်နှစ်တတိပွဲဝင်နေတယ်ဆိုတော့ကျွန်တော်ကဒီပွဲကိုလိုရင်းတို့ရှင်းပြောရမယ်ဆိုရင် Rakic ရဲ့အားနည်းချက်တစ်ခုကအဲ့ပွဲဝင်နေတာတစ်ခုပဲသွားပြီးမြင့်တယ်ဆိုတော့ Jiri Boas ကဆောက်ပေါ်ဖြစ်နေလားလို့မေးရရှိတယ်။ဒါပေမဲ့ Jiri Boas ကစောတဲ့ပုံစံက Rakic အကြိုက်ပုံစံမျိုးဖြစ်နေတယ်။ဆိုလိုချင်တာက Jiri Boas ကShotokan Karate သမားပြ။လက်ကြီးလွှဲနေတယ်။ Karate သမားတွေပြပြဒီမျက်နှာကြီးပွင့်နေတဲ့ standard shot တွေ။အဲဒါကြောင့်လဲသူ Alice Poria ရဲ့အလဲထိုးခြင်းကိုခံခဲ့ရပြီ။ဒါပေမဲ့အခုပွဲကြမှာဒီဂျောကိုပြန်ကာလာလိမ့်မယ်လို့တော့ကျွန်တော်ကတော့မမြင်ဘူး။ဆိုတော့သူတောက်လျှောက်ဆောလာခဲ့တဲ့မျက်နှာပွင့်တဲ့ stand နဲ့ပဲAleksandar ကိုဆောက်လိုက်မယ်လို့ထင်တယ်။အဲ့လိုမျိုးဆောက်မယ်ဆိုရင် Aleksandar Rakic ကလုံးဝစိတ်ကြိုက်ပြင်းလိမ့်မယ်ဗျ။ Aleksandar Rakic ကလုံးဝဂျောမပွင့်တဲ့ stand နဲ့ဆောက်တယ်။ Rakic ဆောက်တဲ့ပုံစံကပို့ပြီးတော့ MMA နဲ့ဆိုရင်ပို့ပြီးတော့ကိုက်နေတယ်။ MMA ဆိုတာထက်ဗျာ။အခု Jiri Boas ကနဲ့ဆိုရင် Rakic ဆောက်တဲ့ပုံစံပို့ပြီးတော့ကျွန်တော်ကြိုက်တယ်။ Jiri Boas ကဆောက်တဲ့ပုံစံက unusual boxer credit သမား PP တမျိုးပေါ့နော်။ဒီ Street Fight ဆက်ဆံဆောက်တာပေါ့။အဲ့လိုပုံစံက Street Fight မှာပို့ပြီးအသုံးဝင်နေဆိုပေမဲ့ cage ထဲမှာကြတော့ Rakic ဆောက်တဲ့ပုံစံကပို့ပြီးတော့ chance ရောလုံးတယ်။ပြောမယ်ဆိုရင်အလဲတို့ခံရနိုင်ကြီးနဲတယ်ပြဿနာတစ်ခုပဲ Rakic မှာကနှစ်နှစ်ပွဲဝင်နေတယ်အဲ့ဒါတစ်ခုပဲဆိုတော့သူ knee injury ရသွားတယ် dual injury ကဘလောက်အချိန်နေပြီးပြန်ကောင်းလာပြီလဲဒါကဒီပွဲရဲ့အဖြေပါ Rakic ကရှင်ထိုးလို့မနိုင်တော့ဘူးဆိုရင်ခြေလောက်ကောက်ဆွဲတယ် Jiri Boas ကရဲ့ takedown defense ကတော်တော်လေးညံ့နေတဲ့အထဲမှာပါတယ် Glover တရှိရဲ့ Jiri Boas ကတော့ takedown လုပ်တဲ့ခါမှာငါးကလုံးရင်လေးကတတိယရတယ်ဆိုတော့ Rakic က Jiri Boas ကကို takedown ဆွဲမယ်ဆိုရင်လည်းရနိုင်ချေမြင့်တယ်လို့ထင်တယ် ground ပိုင်းကိုရောက်သွားရင်လည်း Rakic ကဆက်ပြီးထုမယ်ထောင်းမယ်ပေါ့နော်ဆိုတော့တခုပဲအဲ့ပွဲဝင်းနေရလဲတခုပဲအဲ့ပွဲဝင်းနေလို့ဒါကျွန်တော်က Rakic ဘက်ကနေအပြည့်ဝမြက်တီးရဗျာအကိ2023နဲ့မှာတပွဲလောက်ထပ်ထိုးပြီးနိုင်ထားရဆိုကျွန်တော် Rakic ဘက်ကနေပုံအော်တယ်ဆိုတော့ဒီပွဲကိုကျွန်တော်အနေနဲ့ကတော့ဘယ်လိုပြောရမလဲပါဆန်နည်းနည်းတော့မပြောတော့ဘူးဗျာ Rakic နည်းနည်းလေးတာမယ်လို့ထင်တယ်ဒါပေမဲ့ပွဲအနည်းဝေးပေါ့နော်အဲ့မှာ तू ဘယ်လောက်ထိဟာနေလဲ तू injury ရထားလို့နားရတာကဘယ်လောက်ကြာသွားလဲအဲ့ဒါကိုကျွန်တော်မမြင်နိုင်ဘူးမသိနိုင်ဘူးအဲ့ဒါတခုတော့ဆိုရင်လေကျန်တဲ့ပိုင်းမှာတော့ကျွန်တော်က Rakic ကိုယုံတယ် Jiri Boas ကစောတဲ့ပုံစံကိုကြိုက်တယ်ဆိုပေမဲ့ Rakic အတွက်ဆိုရင် Jiri ကသူ့ရဲ့ stand ကိုပြောင်းပြီးစောတင်တယ်လို့မြင်တယ်အဲ့လိုမျက်နှာကြီးပုံပြီးလက်ကြီးလွှဲနေတဲ့ပုံစံနဲ့ဆိုရင် 1-2 မှာတော်တော်လေးကိုထိနိုင်ချေများတယ်လို့မြင်တယ်ပေါက်ကြည့်မှာ Jiri Boas ကို 1.897 Aleksandar Rakic ကို 1.897 ပေးထားတယ်တူတူပဲပေါ့နော်ခင်ဗျားတို့ကြိုက်တဲ့လူကိုအားပေးလို့ရပါတယ်ဒုတိယဘက်ကတော့ Bonic Ken နဲ့ Cody Brundage UFC 300မှာမမများတာဆုံးတွဲဆိုင်ရထားထုတ်တော့မထုတ်ချင်အဲကျွန်တော်ထုတ်ချင်တာတော့ Bobby Green ကိုတွဲဆိုင်ပေါ့ဒါပေမဲ့ Bobby Green ကိုတွဲဆိုင်ရတော့နည်းနည်းလေးပုံများနေသလိုပဲ Bonic Ken နဲ့ Cody Brandage တို့ကပြိုင်ဘက်မဟုတ်ဘူးဗျအဲ Bonic Ken ဆိုတာကဒီရမလားစောင့်ရမ်းကြမ်းနေဗျာလောကကဘာအဆင့်ရှိတဲ့နဗန်းသမားဒီနဗန်းပြိုင်ပွဲမှာဆိုရင် short decision 6ခုတိရခဲ့ဘူးတဲ့ NCAA နဗန်းသမားကျွန်တော် BJJ မှာ IBJJF ကအမြင့်ဆုံးဆိုရင်ဝက်စလင်မှာ NCAA ကအမြင့်ဆုံးအဲ့အမြင့်ဆုံး MCAA ကစားသမားဖြစ်တယ်၅ပွဲထိုး၅ပွဲလုံးနိုင်နေ၅ပွဲလုံးကိုလုံးဝအပြတ်ဖြတ်ထားတာတပွဲမှ decision ထိမရောက်ဘူးသူပြိုင်ဘက် Cody Brandage ကကြတော့သူ15ပွဲထိုးမှုထားတယ် record ရဆိုရင်တော့ Bonic Ken ထဲမြင့်နေဆိုပေမဲ့တကယ်တမ်းသေချာလေးလာကြည့်လိုက်တော့ striking ဘက်မှာလည်းအလောက်ထိအားရလောက်ဆရာမရှိသလို grappling ဘိုင်း takedown ဘိုင်းဒီ submission ဘိုင်းတွေမှာလည်း Bonic Ken လောက် level တခုမရှိတာကိုတွေ့ရတယ်အဲ့ဒါနဲ့ကျွန်တော်ပေါက်ကြီးကိုပြေးပြီးကြည့်လိုက်တော့Bonic Ken ကို 1.039 Cody Brandage ကို 11.3 ပေးထားတယ်။ဆယ်စားกว่าပါတယ်။အဲ့ဒါဆိုဘာလို့တဲတုံး။ဆယ်စားလောက်กว่าလို့ ਨੇ ဘာလို့တဲတာတုံး။တခုရှိတာက Brandage က15ပွဲထိုးဖို့တော့အဲ့ record အကြောင်းပဲလို့ထင်တယ်။15ပွဲမှာသူလည်း striking နဲ့နိုင်တဲ့ပွဲတွေရှိတယ် grappling နဲ့နိုင်တဲ့ပွဲတွေရှိတယ်။ဒါပေမဲ့အဲ့ဒါတွေက UFC ကိုမရောက်ခင်တော့ record တွေ UFC ကိုရောက်တဲ့အခါမှာသူ့ရဲ့ဆန်းဆောင်ရည်ကတိတ်ပြီးကောင်းအောင်မုံမတွေးရဘူး။ဆိုတော့ဒီပွဲကတော့Bonic Ken ရဲ့တိုင်ပတ်မဟုတ်ဘူးလို့ထင်တယ်ဆိုတော့ Bonic Ken အနေနဲ့လွယ်လွယ်ကူကူနဲ့ပဲအနိုင်ရသွားလိမ့်မယ်လို့ထင်တယ်အဲတခုတော့စောတခါတက်ချင်တဲ့ပေါက်ကြီး15ပွဲထိုးထားတဲ့လူမှာ15ပွဲစာ experience ရှိတယ်အစောက်ချင်တော့မဟုတ်ဘူးဗျ MMA ဆိုတာဘာမှမဖြစ်သွားနိုင်တယ်ဆိုတော့ပေါက်ကြီးမှာတော့
di sejauh lama kuat ini mana ngajar lama kuat melu mui jual mui ngajar lama kuat pesan mui so nampu biar di kau ni melu mui mana UFC 300 ya. Tadi yang mui buat kalau jauh ini xiaonan mui buat jual tarik Justin Gaethje ro Oliveira ro now Ellis Poirier ro buat tong buat gua tidak lebih jenis mana panjang. Ada jauh melu cunoga di ni buat mah. Mema boleh pilih filem final pilih Zhang Weili boleh go terlepas cemil pilih. Zhang Weili ada UFC final ni pelatihkan si dia tu skema, bahasa apa? Tiada yang tu. Kau nanti ye, tu mana yang ada rules dia bersih, jangan lupa kau nunggu apa pilih lah. Dah kau nanti ye, okay. Xiaonan tu apa? Xiaonan ada tiada yang tu be, tapi Xiaonan ada lor dua usud mah Zhang Weili bahasa. Tuh ni ada lagi tu be. Xiaonan ada Zhang Weili lau memihau, Zhang Weili lau dekat top fighter ni go mudah mudah u, tu tu udah ada top fighter na u bersih. Jessica Andrei ni masih ganda. Turunnya guru naik hari. Tapi ayah ni orang orang leh Zhang Weili naik buat hari. Xiaonan mah ada jadi khusyuk dekat tu ka. Nenek sihir de. Buat buat gua pelau soya soya tu a sihir de. Pih aman nenek ni de. Anak jaga jaro Zhang Weili lama mianu. Pih apa wah masih u. Zhang Weili ka mana la mosto Espanzaro, Joanna Sanwasi Cedro, Rosto, Jessica Andrei ni pergi buat hari. Soro tu Zhang Weili dah mah. Di sini kami ni dah kau dah masih do. Tapi apa yang so Zhang Weili mianai mianu. Soro Okay, di bawah itu, alat tu nenai mesu ni Zhang Weili nai bo mian habis do. Amat sombong itu jauh tuan ye no. Xiaonan bagan ni, nenek li mian lain lo yar. Jadi overall, bai ni masu ye no. Zhang Weili kah be, sana je mian lo tin. Di bawah itu jono kah Zhang Weili gua cawse agen no. Xiaonan gua lede agen no, be bai. Baujie mah Zhang Weili gua 1.2, Xiaonan gua 4.61 be tabai. Di baujie itu sorang kati macam lo bau. Okay, UFC 300, part 3. Baju tu nanti lo beli, tong pun kah terlalu suhi, lo hitu sih, lo long lo beli lo tin. Tahu apa? Mereka yang ini, kita kaum buat tumbuh ini, dia nak lagi apa? Jangan ni orang apa, channel MSN apa?